ชุดยากุวิปัตนาเนี่ยเนี่ยชุดมาเด็กขามชุดยากุปัตมาโซไม่อยู่เด็กขามาครูเลยไม่อยู่ราชินีเคนชาเนี่ยยุทธคู่อุดีวิโรไม่อยู่ราชินีเช่นชาในยุทธคู่ไม่อยู่บีร์เส้นเวบีร์พิเศษยุทธีไม่อยู่โกศุราตุตามียาญาณสุราเลยสิบโลวัดเด็กเป็นกิสาเวพิเศษสาดุยเนี่ยเลดุยสานักขุศิยัสวาพยาหัวทารุที่ว่าหาได้พงศ์ยิ่งเดือดรุ่ยตีกุญยาละเสด็จเจ้ายศวิพยาหัวทาร์เร่ที่ต้นนารอดีกูเชื่อคำบิดอพงศ์ยิ่งตีจ่ายมาชุ่มหายมาเสด็จบอกแล้วดูเดียวนี่เนี่ยก็ว่ากูทุเรียนตีไหนซะไม่ใช่ป่ะไม่ใช่หรอกเซียนลายศพยาหัวชาเรตยาริกุมาเต้นเต้นท่าเรตได้พออีดูนั่นมาเตะด้วยชิชูลีลามาตาจันตบ่าวอาภิสิณีเรยุติเรมาตขาเดียนเทียนชาทรงยุติคู่วิปัตนาญาณเนี่ยไม่อยู่กะเรื่องวิปัตนาญาณเนี่ยไม่อยู่เด็กคำเราโยนเนี่ยดูดูว่าเช็ดได้ยุติฮะว่ายุติสิ่งเลวเลวสุดาตุดามียันยันเนี่ยมาตาบีโร่ด้วยเอาชาติไหนมาบอกเลยทีลูด้วยสีลาวีสุดาข้าจารมาดีตัววัดยารีเออันนี้ท่าเด็กคู่กงลุงดีสีมาเชลุปัตมาโรครูเลยเป็นรูดีสินี่เลยสุราโกเต็งจ้าจ้าจ้าละพี่เด็กกูยูดีอะไรฮะอันนี้ซะยูชิคุเอาวินิบวกายูชิคุสุราเมื่อไรด้วยปีละนี่เลยสุราโกทบาวาเรมากกว่าด้วยเอาปัจจุบันตุ้ดามียันยันเนจิยาปีเรียกข้าจารมาภาวนามียันยันสุราลาทีนี้ยามันยันต้องมีอุศระสบายจังอันนี้มาพิจารณาได้ตุตัมยะสุระจานามุเชคันต้องบอกสบายจังอันนี้เชคันแล้วตุตัสุระเลยทีนี้ยามาสโลเรยันอุศระมันมันกังกังฮอบย่อเรเตียร์มาดีกูเตียนยูเชมันน่าเจนสุระตุตัยจีเรมันมันกันเยอะอะไรจ้าบีโร่พี่บอกเลยหาเจอเนี่ยพี่ชิมาพี่มาบอกสาเรก้าเจ้าอย่าเด็กกว่ามันมันมุสุลุชินเอริบูอแมนเทนเดลุชินถ้าเนี่ยมันฮู้ดอกตัวอแมนกูอแมนลูกมันกันเนตได้ขอบเยอะเด็กมันกันเนตได้พอบยาเด็กเตยามิวมังกรเนี่ยได้ยีดาทาร์เรสาอมิวมังกรเนี่ยได้สีทาร์เรอเนียทามิวตีมาตุตามียันยันลูกขอมาบ่เอเรนลูกมโหลชีแม็กลีก่อนตาลาสีกันนาวีรอตุได้ซีซันซูซันเมสโซเลยยามเช่นมาโมฮุที่อะไรเนาะเอาสูเอซ่าเรียมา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 นะตัวมามามากันพี่นี่เรียยาเด็กคู่ฮะตุฎามียญาณဖြစ်လာမှာမဟုတ်ဘူးပေါ့တော့ตุฎามียญาณဆိုတာအခြေခံအဖြစ်မှန်ကန်တဲ့တရားကိုကျမ်းနာရဖို့လေလူအပ်သေးတယ်မှန်ကန်တဲ့တရားကိုကျမ်းနာရမယ်ယောနိသောမနတိကာရဆိုတဲ့ကိုယ်ပိုင်စဉ်းစားဉာဏ်နဲ့လည်းနှလုံးသွင်းတရားနဲ့လည်းပေါင်းစပ်မိရမယ်ဒါကြမှမှန်ကန်တဲ့အမြင်ဆိုတာဖြစ်တယ်နားကကြားတိုင်းตุฎามียญาณတော့မဟုတ်ဘူးนาจารย์ตุฎามียญาณน่ะဖြစ်နေအဲ့တော့အခုตุฎามียญาณဆိုတာ
พอยู่ดูดิกูอารมณ์ละขันธ์ได้พระมิยาสวาเยสุมาเดินนารอรีสุราตั้งไงน่ะชาวตันเต็มบีร์มาด่าท่ากันมาด่าท่าเหรอเส้นลายทิ้งทิ้งท่าได้พูดยันเดียร์เลยมีอะไรสิเลยบ่เอร่าเรียกคุณเรียกคุณสังเกตุมาสิอ่ะฉันเนี่ยด่าท่าอะไรเลยมีอะไรสิเอร่าเรียกเดียร์เรียกนายุมาด่าบีไอเดียร์เรียกนายุมาด่าบีพี่ปอลอะไรที่พอระบิดมาเนี่ยพัฒน์เดินยังอามาถ้าตุดามียังยังลูกคมเอรีตุดามียังยังกูเช็คแคมบีร์อ่ะมิมิกุรันเจนจันโจกูอัตโตลุทีใดด้วยสิด้วยสิบีร์อ่ะลาราจาร์อ่ะภาวนามียังยังลูกคมสิ่งที่มียังยังสุราพอยืดเดือดมาพิคุยมิชิวนามาอันยังจีเมื่อสิ่งที่มียังยังสุราโอ้พาลูกศิษย์คนมีศีลอะไรของเราสักที่ธรรมะเนี่ยปฏิเดชสิ่งใดไม่ยั่งยันสักประตูด้านหน้ามันแบบเช่นไหนแล้วสาวพี่อันเนี่ยพิสิกาบูรณ์ลอยเองจันเนปุกุริยะด้านหน้ามันสิ่งใดไม่ยั่งยันสักชิวพาไปเรื่องเราสักจามุกเชคันบิโรลาเรียนยันอิพิจดาจาวตูดามียันเนปาวนามียันนักขุบเชิดสิ่งใดไม่ยั่งสุราทำไมเสจารย์มาแล้วสาวพี่อันไม่ใช่เดือดปุ๊บเบนัดดูเดดดามเดดสักคนอุระบาลีซะเพราะงั้นมันมาจับบุเรหะว่ามาตีด่าลูกดิลุสุระพอยืดเรื่อยๆตีดีกันจับบีมาตีเลยตีดีมาจ่ายเห็นตีก็มาตีนั่นที่สักลงตัวเลยตัวลงดีไปเลยกูเบียวเลยสักลงเลยตัวลงดีไปเลยจับบีมาตีด่าเลยจับบีมาเบียวนั่นนะที่สักลงเลยกูตีทวนนั่นนะมั่วกูน้องสมะที่พันธาวิรณาติญญาเสรณาเอกกตาสวัสดีอมีนามาลีรีดีเวเนกูติถวนะสักลงนี่บ่ฮู้กูโกไรจ้าจ้าอะไรဖြစ်တယ်จ้าน่ะมาตาပြီးတော့มาဖြစ်တာဆိုစိန်ဓမယညံဆိုဒီမှာလုံးဝမကြားဘူးပဲနဲ့ဓမ္မနဲ့ပတ်သက်တာလုံးဝမကြားဘူးပဲနဲ့ကိုယ်ပိုင်သိတဲ့ဟာမှာစိန်ဓမယညံအဲ့လိုမဟုတ်ပဲနဲ့စာအုပ်ဖတ်ရဖြစ်စေဒီတဇွန်တဇာကြာဘူးနာဝရှိ၍ဖြစ်စေဒီပေါ်မှာတွေးကြံလို့ဖြစ်တဲ့ညာစိန်တမယညာလို့မခေါ်ဘူးတုတမယလို့ပဲခေါ်ထဲတာတွေအကုန်အဲ့တော့စိန်တမယညာကဘုသူတိမာတာဖြစ်နိုင်တော့ဓမ္မနဲ့ပတ်သက်တဲ့စိန်တမယညာကိုပြောတာလောကီနဲ့ပတ်သက်တဲ့စိန်တမယတွေကတော့ဖြစ်နိုင်တယ်လို့ပြောအောင်လောကီကိစ္စတွေနဲ့ပတ်သက်တဲ့စိန်တမယတွေကတော့ဖြစ်နိုင်တယ်အဲ့တော့ဓမ္မနဲ့ပတ်သက်တဲ့ဓမ္မဆိုဒီမှာမလေးတံဖုန်လေးတံကိုဥတီပြီးတော့ပြနိုင်တဲ့ဓမ္မမျိုးနဲ့ပတ်သက်တဲ့စိန်တမယညာဆိုတာဖရာနဲ့ပစ္စိကဗုဒ္ဓဒီနှစ်ဦးသားရဲ့တဏ္ဍမှာသာသူတို့အလောင်းလျာများတာဖြစ်နိုင်တယ်ဖရာအလောင်းမှာဖြစ်နိုင်တယ်ပစ္စိကဗုဒ္ဓအလောင်းမှာဖြစ်နိုင်တယ်ဂျန်တဲ့ပုဂ္ဂိုလ်ကြီးရှင်သာရိပုတ္တရာလိုဉာဏ်ကြီးတဲ့ပုဂ္ဂိုလ်တောင်မှပဲသုတမယညာနဲ့ဘာဝနာမယညာနှစ်မျိုးပဲဖြစ်တယ်လို့ဒါကစာပေကျမ်းကမှာဒီတိုင်းဆိုတဲ့ဟာတကူတော့ตุฏฐเมยสิณฏาเมยภาวนาเมยเอริแท้มั้ยตุฏฐเมยภาวนาเมยสิณฏาเมยภาวนาเมยดิโลตวาดาตวาตุฏฐเนี่ยสิณฏาก็ตุฏฐมะปาเวต้วยดากูมาสิณฏาตุฏฐอเฉคันต้วยเองตุฏฐเวตวาเนาะตุฏฐโกอเฉคันพี่ต้วยเองตุฏฐเมยญาณโนเวขอเลยสิณฏาเมยญาณขอผู้ตุฏฐมะปาเวเนี่ยมิมิเยဒီတွေ့တော်ဆင်ញင်သုံးသက်တတ်မှုကိုဒါလဲစိန်တာမယညာလို့ခေါ်တယ်အဲ့တော့ခုဘုန်းကြီးတို့ပထမတုဒ္ဓမယညာရအောင်သင်ယူကြရတယ်ဒါကြောင့်မို့တုဒ္ဓမယညာဟာအရေးကြီးတယ်ပြီးတဲ့အခါကျတော့ဘာဝနာမယညာဖြစ်အောင်ဒီတုဒ္ဓမယကိုအခြေခံပြီးတော့အလုံးလို့ကြရမှာပေါ့ပရိယတ္တိနဲ့ပฏิပတ္တိဆိုတာအဲ့ဒါကိုဆုံးလို့ရပါပဲအဲ့တော့အဝိနိဘောကယုရှိခု indivisible ခွဲခြားလို့မရတာဒါဘယ်နေရာပဲဖြစ်ဖြစ်စူးစမ်းဆင်ញင်ပြီးတော့ကြည့်ပေါ့ပန်းလေးတစ်ပွဲမယ်ကြည့်ကြည့်ပစ္စည်းဝတ္ထုလေးတစ်ခုပဲကြည့်ကြည့်နောက်ဆုံးမှာကိုယ့်ရဲ့ခန္ဓာမှာရှိတဲ့အရာဝတ္ထုလေးတစ်ခုပဲကြည့်ကြည့်အနည်းဆုံးဒီရှိခုဟာဖွဲ့စည်းပြီး
ตะคู่อันนี้เนี่ยปาวินนี่เลยสุดาวเมียมาบ่เนาะเราซ้อมมาสเปนญีเล่ตะคู่เว้ยจีอูเนาะสเปนเล่ผิดนี่ดาวเว้ยจีสเปนเล่ตะช้องเว้ยไอ้นี่มาอเชกันก็ปฐวีสเปนเล่โหลสุสีณีมูก็อาบ่ตะเพียๆดีโหลยิ้มมาลาออผิดสีดาก็เตโซปงตะดันเล่โหปุ่มเป็ดต้นกันท้าနိုင်တာကวายောอศีหยองကวนะอนังကกันดาอะยะตาကราตาဒီแท้มาตีရှိနိုင်เนี่ยตะคุกุကိုဖြစ်ပေါ်စေနိုင်เนี่ยตบาวะสวนอะตะคุกะဩဇာလို့ဟောတာအနည်းဆုံးအောက်ခြေမှာရုပ်တန်းရုပ်တိုင်းမှာဒီရှိခုဟာပါဝင်ဆောင်ရွက်ပြီးတော့နေတယ်ပါဝင်ဆောင်ရွက်နေတဲ့အခါမှာတခုနဲ့တခုကပြန်လန်ထောက်ကူတွေဖြစ်အဲ့လိုပြန်လန်ထောက်ကူဖြစ်နေတဲ့အချိန်ဟိုတဘာဝတရားတွေကိုဒီရုပ်တရားတွေထဲမှာမျက်စိနဲ့မြင်လို့ရတဲ့ရုပ်ရှိတယ်မျက်စိနဲ့သာမြင်လို့ရတဲ့ရုပ်ရှိတယ်ဥပမာမဲ့အစင်းဆိုလို့ရှိရင်မျက်စိနဲ့သာမြင်လို့ရတယ်ဒီထဲမှာဘုန်းကြီးတို့ဒီရှိခုပေါင်းနေပြီမဲ့ဒီပေါင်းပေါင်းကလေးတစ်လုံးကိုမြင်တယ်လို့ဆိုပေမဲ့လို့ဘုန်းကြီးတို့မြင်တာကပေါင်းပေါင်းရဲ့အစင်းနဲ့တဏ္ဍာန်ပဲမြင်တယ်ပထဝီကိုမျက်စိကမမြင်ဘူးအာဘောကိုမမြင်ဘူးတေဇောကိုမမြင်ဘူးဝါယောကိုမမြင်ဘူးဒီခန္ဓာဆိုတဲ့အနံ့ကိုမမြင်ရဘူးရတ္တဆိုတဲ့အရာတာကိုမမြင်ရဘူးဩဇာဆိုတဲ့အစီဓာတ်ကိုမမြင်ရဘူးအဲ့တော့ဒီထဲမှာကိုမြင်တာလေးကမျက်စိနဲ့မြင်လို့ရတာလေးကဒီအစင်းဆိုတာရယ်သို့မဟုတ်တရံဆိုတာရယ်ဒီနှစ်ခုပဲမြင်ရတာအဲ့တော့ဒီရှစ်ခုပေါင်းနေပြီမလို့မျက်စိနဲ့ကြည့်လို့ရှိရင်ဝဏ္ဏတစ်ခုပဲတွေ့ပါနော်ဝဏ္ဏတစ်ခုပဲတွေ့ကျန်တာမတွေ့နာမျက်စိနဲ့ဒါပြင်မျက်စိနဲ့မမြင်ရလို့ပေါင်မုတ်ရဲ့အတန်ကိုနားထောင်ကြည့်မယ်ဆိုလို့ရှိရင်လေအတန်ဆိုဒီမှာအဲ့ဒီရုပ်ရှစ်ခုအပေါင်းထဲမှာဒီရှိနာမရှိဘူးသူကအကြောင်းတစ်ခုနဲ့ပေါင်းစုံတဲ့အခါမှာဒီအတန်ကထွက်လာတာအတန်ကဖြစ်ပေါ်လာတာဥပမာမဲ့စောင်းနာကပ်ပြီးနားထောင်လဲဒီအတန်ကြားမှာမဟုတ်ဘူးတိခတ်တဲ့လက်နဲ့ဖိပြီးတော့တိခတ်မှသာလဲအတန်ဆိုတာထွက်လာတယ်အဲ့ဒါကြောင့်မို့လို့စောင်းချိုးစောင်းအိုးလက်သူ့ဘာသူခွဲခြားထားတဲ့အချိန်မှာစောင်းတန်ဆိုတာကြားရလိမ့်မယ်မထင်ဘူးမကြายရဘူးပေါ့ဒီရုပ်ရှိခုထဲမှာအတန်ရှိလားမရှိလားဆိုတဲ့ပြဿနာကိုကြည့်မယ်ဆိုရင်ဒီရုပ်ရှိခုထဲမှာအတန်တည်ရှိနေတာမျိုးမရှိဘူးတဲ့တန်တည်ရှိနေတာမရှိဘူးဘုန်းကြီးတို့ဂျာမနီသွားပြီးတော့ Frankfurter က Walnut Wallhaus ဆိုတဲ့ခုတင်နှံပို့ချတဲ့နေရာလေးတစ်ခုရှိတယ် Frankfurter မြို့ကနေပြီးတော့သွားတော့ကလုံးဆိုတဲ့မြို့ကိုဖြတ်ပြီးတော့သွားတဲ့အခါမှာတော်တော်လေးတောခေါင်ခေါင်ကြားတယ်နေရကံကြီးတစ်ခုရှိတယ်အဲ့နာခရစ်စတန်ချတ်ကျောင်းကြီးလည်းတစ်ခုရှိတယ်သင်္นานကျောင်းကြီးတစ်ခုရှိတယ်အဲ့သင်္นานကျောင်းကြီးရဲ့ net ဒီ walnut ဆိုတဲ့အဆောက်အဦလေးနဲ့ကြားတယ်မှာရေကန်ကြီးတစ်ခုရှိတယ်အဲ့ဒီမှာ walnut ဆိုတဲ့ warehouseဝေါ်ဒ်ဟောက်ဆိုတဲ့ဒီအဆောက်အဦလေးကအခုလိုပဲသင်္นานတွေပဲပို့ချခြင်းကြွတင်ပြီးတော့ငှားရတာငှားပြီးတော့အဲ့ဒီမှာသင်္นานစီစဉ်လို့ပေါ့စီစဉ်တော့ဘုန်းကြီးအဲ့ဒီမှာသွားပြီးတော့ပို့ချတာပို့ချတော့ဂျာမန်ဒေါက်တာတူသူဖီလိုဆိုဖီဒေါက်တာပေါ့လေအဲ့ဒီဒေါက်တာတူပါတယ်အဲ့ဒီသင်္นานတက်တက်ထင်တယ်ကအရာမောင်းလေးကလည်းပုပ်ပုပ်လေးပဲအဲ့ဆရာဝန်ကဒီရုပ်အကြောင်းပို့ချတဲ့အခါမှာဒီအထက်ကလာရုပ်ရှိခုထဲမှာတဲ့အခုလို့ရှိခုထဲမှာအစင်းပါတယ်အနံ့ပါတယ်အရတာပါတယ်ဩဇာပါတယ်ဒီထဲမှာဟိုအထီးတွေ့လည်းပါတယ်ဆိုပါစို့အတန်ဘာလို့မပါတာလဲအတန်လည်းပါတဲ့နဲ့ပေါ့သူကအဲ့လိုမေးတယ်ဟောကြီးမဟုတ်ဘူးအတန်ဆိုတာကလို့ဒီထဲမှာဖွဲ့စည်းမထားတာက
อัตนาดีแท้สิดีเลยอย่าหมอบูลุอุบมาแม่มีจิตผู้ใดมามีสิดีแล้วหมอบูลุนอกถ้าอาจารย์ตะคูป้องส่งในคามามีสระผิดล่ะ possibility potentiality แล้วเป็นสิดาลุผิดနိုင်เจเบลุပြောอ่ะแม่ลุผิดนี่ล่ะหมอบูลุจันนาริกาสันตัจจิโลยาเลยอเส้นสิดีอนันต์สิดีอยถาสิดีสัญญาสัญญาอายุโกตีနိုင်ซ้อนสิดาฤเนี่ยจิไล่ให้ตื่นနိုင်เลยลุอตันสรอะไรหลุชาเจนั้นชาตุ่ยมาหมอบูลุตูก็นอกถ้าอาจารย์ตะคูเนี่ยป้องสัมมาผิดปอละได้อย่าเปรดจังอธกละอยู่ชิหูเดมาอตันไม่ชื่อดาบาลุပြောดินอกจากตูก็บาပြောตรงซอดิโลสรุษิยินเนี่ยดิอตันนี่มัดดันตินน่ะอตันไม่ชื่อลุล่ะเอ้อห่าก็อตันผิดปอละปี้เดนอกมามัดดันตินน่ะลุถ้าก็นโกเรอ่ะชื่อนี่ดากูပြောดาลุတော့ငိုရဲရတော့ဘယ်မှမရှိဘူးပေါ်လာပြီးတဲ့နောက်ကျတော့မှတ်တမ်းတင်လို့ရတာပေါ့လို့ပေါ်လာတဲ့အတန်ကိုတော့ဖန်ထားလို့ရတယ်လို့အဲ့တော့ဥပမာနားလဲဖို့ရပီယာနိုတို့တဲမှာကြည့်ပေါ့လို့ပီယာနိုတဲမှာအတန်ရှိလားလို့ဆိုတော့ तू မရှိဘူးပြောတယ်အဲ့ဒါတိခတ်မှုမပေါ်မချင်းနောက်ထပ်အကြောင်းတစ်ခုမပေါင်းစုံမချင်းဒီအတန်ဆိုတာဖြစ်လာတာမဟုတ်ဘူးလို့ဖြစ်လာပြီးတဲ့နောက်တော့ဖန်ထားလို့ရတယ်သူတော်တော်လေးရှင်းပြတယ်နောက်ပိုင်းတော့သူသဘောပေါက်သွားတော့မမေးတော့ဘူးနောက်ပါမှသိပြီးတော့အဲ့တော့သူစိတ်ထဲမှာထက်ကလရရှိခုထဲမှာအတန်မတွေ့တာဟုတ်အတန်ရှိရမယ်ပေါ့သူကရှိလို့ထွက်တယ်လို့သူကယူဆရှိလို့ထွက်တယ်လို့ယူဆကဲရှိလို့ထွက်တယ်လို့ယူဆရင်နားကိုအသုံးပြုပြီးတော့ဒီတိုင်းနားထောင်နောက်ထပ်အကြောင်းတစ်ခုမထည့်နဲ့အကြောင်းတစ်ခုမထည့်ပဲနဲ့တိခတ်တယ်ဆိုရင်နောက်ထပ်အကြောင်းတစ်ခုပေါင်းရပြီသူကတော့နောက်ထပ်အကြောင်းတစ်ခုတောင်းဆိုမှုမရှိပဲနဲ့အခုဒါတွေကအကုန်တွေ့နိုင်တဲ့ဟာတွေကြီးပဲအကုန်လုံးနော်တဘာဝတိုင်းရှိနေမှသူကဖွဲ့စည်းထားတာလို့ခေါ်တယ်ဥပမာပထဝီဆိုတာလဲတွေ့နိုင်တယ်အာဘောဆိုတာလဲတွေ့နိုင်တယ်တေဇောဝါယောတွေ့နိုင်တယ်ဝဏကန္တရတဩဇာတွေ့နိုင်တယ်အတန်ကြတော့နာတော့ညနေနောက်ထောင်တွေးမှာမဟုတ်ဘူးနောက်ထပ်အကြောင်းတစ်ခုပေါင်းစပ်မှဖြစ်ပေါ်လာတာဆိုတော့သူ့ကြည့်သူ့ထဲကထွက်တယ်လို့ပြောလို့မရတော့ဘူးလို့ဖွဲ့စည်းတာနောက်တော့သူသဘောပေါက်သွားတယ်တပါ့မေးခွန်းနေသိပြီးတော့မမေးလာတော့စာပဲမှတ်ပြီးတော့စူးစားပြီးသင်တယ်အဲ့ဒီလိုတစ်ခါဆုံမှုတယ်ပေါ့နော်အဲ့တော့အတန်းဆိုတာဖြစ်ပေါ်လာပြီးတဲ့နောက်မှာတော့ record လုပ်လို့ရတယ်အဲ့ record လုပ်တာဟာစိတ်ကြောင့်ဖြစ်ပေါ်လာတဲ့အတန်တစ်ခုကိုဖန်ထားတာကြတော့သူကြတော့ဥဒုစဖြစ်သွားပြန်တယ်စိတ်တစကိုစိတ်တစစိတ်ကြောင့်ဖြစ်တဲ့အတန်ကိုထွက်တုန်းကတော့စိတ်ကြောင့်ဖြစ်တာစိတ်တူးသောအကြောင်းကြောင့်ဖြစ်လာတာကိုနောက်ကဖန်ထားတဲ့အတန်နောက်တစ်ခါကြားရတဲ့ဟာကြတော့ဥဒုစလို့ခေါ်တယ်သူကအခြေအနေတစ်ခုပြောင်းထားတာပေါ့မှတ်တမ်းတင်ထားတာပဲရှိတယ်ပေါ့ဒီလိုဆိုလိုတာပေါ့အဲ့တော့ဒီထက်ကလရရှိခုထဲမှာတည်တည်ချာချာorgan တွေကိုအသုံးပြုပြီးတော့ဥပမာမဲ့ပထဝီတေဇောဝါယောဒီသုံးခုကလက်နဲ့ဆိုင်ရမှာသူကလက်နဲ့ဆိုင်ရင်သိနိုင်တဲ့အရာတစ်ခုပေါ့လက်နဲ့ဆိုင်လိုက်လို့ရှိရင်မာတဲ့သဘောပြောတဲ့သဘောတွေ့နိုင်တယ်ပူတဲ့သဘောအေးတဲ့သဘောတွေ့နိုင်တယ်တွန်းကန်တယ်လှုပ်ရှားတယ်ဆိုတဲ့သဘောလည်းတွေ့ရှိနိုင်တယ်ဒါဒီသုံးခုဒါလက်နဲ့ဆိုင်တာကမ္မထံအာယုန်နဲ့ဆိုင်တာမဟုတ်ဘူးတဘာဝလက်နဲ့စမ်းတာကိုပြောတာ။ဒါကြောင့်မို့ဒီသုံးခုကိုဖွတ်တတ်ပါလို့ခေါ်တာ။လက်နဲ့စမ်းလို့ရတယ်။အာဘောကြတော့ဘာဖြစ်လို့ဒီစမ်းတတ်လို့မရတာတော့လို့ဆို။အာဘောရဲ့သဘောကသူကဖွဲ့စည်းတယ်ဆိုတာကိုဒီလိုအတုံးခဲဖြစ်နေအောင်ဖွဲ့စည်းထားတဲ့အရာသာဖြစ်တယ်လို့ဒီလိုသိရသည့်အတွက်ကြောင့်စိတ်နဲ့သာသိနိုင်တယ်။လက်နဲ့စမ်းတတ်လို့မရဘူးလို့ဒီလိုဆိုလို့ယူစည်းတဲ့သဘောဟာလည်းသူ့ကိုတွေ့တာမဟုတ်ဘူးဥပမာမယ်လူတွေမှာအရေးတစ်ခုယူစည်းလာပြီဆိုရင်ပူရင်ပူတယ်လို့ပဲတွေ့တယ်အေးရင်အေးတယ်လို့ပဲတွေ့တယ်ယူစည်းတယ်ဆိုတဲ့သဘောကိုတွေ့တာမဟုတ်ဘူးသူကပူတဲ့သဘောအေးတဲ့သဘောတွေ့မယ်မာတဲ့သဘောပျော့တဲ့သဘောယူစည်းတယ်ဆိုရင်ပျော့ရင်ပျော့တဲ့အနေအထားမျိုးပဲတွေ့နိုင်တယ်ဒါကြောင့်မလို့အာဘောကိုကာယပတ္တာရနဲ့တွေ့ထိပ်ပြီးတော့တိနိုင်ကိုမရှိဘူးဖုတ္တပါဆိုတဲ့အထဲမှာထည့်ပြီးတော့ညတ်စွာဘုရားမဟောဘူးသူသုံးခုပဲဟောတယ်သို့တော့
ดีใช่ไหมไม่ชิวแล้วสิชิดชิดอะกงน้องหาเล่นเนี่ยสั่งลูกไม่อยากรู้หรือเปล่าเล่นเนี่ยตีไหนนำหอบผู้ตัวใส่เนี่ยวันตีไหนเนี่ยบ่แกดีอะไรบ่วันนั้นสุดาเยสีเนี่ยตีไหนนะนักเขาเนี่ยตีลูกไม่อยากตัวเอร่าเล่นเล่นเนี่ยสั่งตัดลูกมาไม่อยากดีเส้นสุดาเล่นเนี่ยกายวิจิตรไม่อยากตัวแล้วอันนั้นสุดาเล่นเนี่ยกายจิตรไม่อยากตัวราตาสุดาเล่นเนี่ยกายจิตรไม่อยากโอซาเดสราเล่นเนี่ยกายจิตรไม่อยากเอร่าสันตัดเดอาญาริตะซองตะคู่ตีไหนหมดด้วยสันตัดเดอาญาริอ่ะบาริรุ้งซอမျက်စိနဲ့ကြည်ပြီးတွေ့ရတဲ့ဟာရှိတယ်နားနဲ့နားထောင်ပြီးတွေ့ရတဲ့ဟာရှိတယ်နှာခေါင်းနဲ့နမ်းရှူပြီးတွေ့ရတဲ့ဟာရှိတယ်လျှာနဲ့လျှက်ပြီးမှတွေ့နိုင်တဲ့အရာရှိတယ်ဟောခန္ဓာကိုယ်နဲ့ထိစမ်းသပ်ပြီးတော့တွေ့တဲ့အရာရှိတယ်စိတ်နဲ့သာသိနိုင်တဲ့အရာရှိတယ်လို့ဒီလိုခွဲခြားပြီးတော့သူဟာနဲ့သူဒီလိုမှတ်သားကြရမှာပေါ့အကုန်လုံးလက်နဲ့ကြီးပဲထိလို့လည်းမရဘူးเนาะရှိနိုင်မှုဆိုတာဟာအမျိုးမျိုးရှိတယ်ပေါ့အဲ့တော့ဘုန်းကြီးတို့ဒီ indivisible ဆိုတဲ့ဒီရုပ်ရှိခုဟာအခြေခံအားဖြင့်ရုပ်လို့ဆိုတာဟောဒီရှိခုနဲ့ပဲတွဲထားတယ်ဒီရှိခုသည်အပြန်အလှန်ကိုထောက်ကူပြုတယ်သဘာဝချင်းတူသလားလို့ဆိုမတူသဘာဝချင်း function ချင်းကကို function နဲ့ကိုပဲဝဏ္ဏကဒီအစုအစည်းကြီးထဲမှာမျက်စိနဲ့သာမြင်နိုင်တာတစ်ခုပဲရှိတယ်နှာခေါင်းနဲ့စမ်းသပ်လို့ရတာတခုပဲရှိတယ်။ရှာနဲ့စမ်းသပ်လို့ရတာလည်းတခုပဲရှိတယ်။လက်နဲ့စမ်းသပ်လို့ရတာကအထဝီဒေဇောဝါယောကျန်တာစိတ်နဲ့ပဲသိလို့ရပဲ။ဒါလို့ဆိုလိုတာပေါ့နော်။သူဟာနဲ့သူသိရ။သူဟာနဲ့သူသိရ။အဲ့ဒီဟာကိုအခြေခံရုပ်အနေနဲ့ရှေးဥစ္စာမှတ်သားတာပေါ့။ Unity of Matter Material Quality Material Quality ရဲ့unit ဟာရှစ်ခုရှိတယ်ဒီရှစ်ခုကိုမှတ်သားထားပြီးတဲ့နောက်မှာဒါကိုပဲအထက်ကလယုတ်ရှစ်ခုလို့လည်းခေါ်ကြတယ်အထရှစ်ခုအထကလပယုတ်ရှစ်ခုအပေါင်းဒါက minimum number အနေနဲ့အနည်းဆုံးဒီသူကစုစည်းမှုလေးတစ်ခုပေါ့အဲ့ဒီရှစ်ခုကိုအခြေခံပြီးတော့ဂျန်တဲ့ဒီရုပ်တွေဟာတိုးချဲ့ပြီးတော့စုစည်းပြီးတော့နေတာကိုသိရအောင်နောက်တစ်ခုကိုဆက်ပြီးတော့ကြည့်ဖို့ကမ္မဇရူပကလပကိုမျိုးစားအလွယ်သိအောင်တော့ဒီမှာပြထားတယ်အသေးစိတ်ဟိုသိဖို့ကြတော့ဆက်လက်ပြီးတော့လေ့လာဖို့လိုအပ်တယ်ပေါ့အခုခါကဒီ perspective အနေနဲ့ apply လုပ်ပြီးတော့သင်ပေးတာပေါ့နော်အသေးစိတ်ကြတော့အဘိဓမ္မာကျမ်းနေမှာပြထားတဲ့အစဉ်နဲ့အသေးစိတ်ထပ်ပြီးတော့လေ့လာဖို့တော့လိုပဲအခုက point out လုတ်ပြတာချင်းကတ်တာလွယ်လွယ်ကူနဲ့အဘိဓမ္မာကိုချင်းကတ်နိုင်အောင်လို့ဟိုသင်ပေးတာပေါ့နော်ကဲကောင်းပြီကန့်ကြောင်ဖြစ်တဲ့ရုပ်တွေကြတော့ကန့်ကြောင်ဖြစ်သမျှရုပ်များသည်အ ਨੇ ဆုံး၉မျိုးစုဝေးပေါင်းစပ်၍ဖြစ်၏ဒီဟောဒီအထဲမှာသူက8 plus light faculty 8 plus ជីវិតပေါ့နော်ပေါင်းလိုက်တော့9ခုဖြစ်တယ်ဒါကမ္မဇာယုတ်တွေကိုဖွဲ့စည်းတဲ့အခါကျတော့ unity of 9တက်ရှိယုတ်တွေဆိုလို့ရှိရင် 9 နဲ့ဖွဲ့စည်းရမယ်တက်မဲ့တွေဆိုလို့ရှိရင် 10 နဲ့ပဲဖွဲ့စည်းဒါလေးကိုအခြေခံမှတ်သားတာပေါ့တက်မဲ့ဆိုရင်ရှစ်ခုတက်ရှိတက်မဲ့တဲမှာပေါ့လေတက်ရှိတက်မဲ့ဒါပေမဲ့တက်ရှိကန်းကြောင်ဖြစ်တဲ့ရုပ်တွေလာလို့ရှိရင်အနည်းဆုံး9ခုနဲ့ဖွဲ့စည်းမယ်သူက9ခုအောင်လျှော့လို့မရဘူးဒါ maximum number ပဲ the unity of 9ကမ္ဇာယုတ်တွေဖွဲ့တဲ့အခါကျတော့ unity of 9 9အောင်လျှော့လို့မရဘူးတက်ရှိတွေကျတော့ဇီဝိတဆိုတာပါလားဒါကြောင့်မို့ကံကြောင့်ဖြစ်သည်များယုံများသည်အ ਨੇ ဆုံး၉မျိုးစုဝေးပေါင်းစပ်၍ဖြစ်၏အဲ့ဒီ၉မျိုးကိုခေါဏကဖော်ပြတဲ့အဝိနိဘောဂယုတ်၈ခုနဲ့၈မျိုးနဲ့ဇီဝိတယုတ်ယုတ်အသက်တို့ဖြစ်၏ဒါ8 plus
ชีวิตอ่ะเนาะอารมณ์บ่เนาะนายเอ้อตีนี่บုံนี้กูฉิดาบ่ไอ้นี่เสียอะไรฉิไล่เลยสิจิตะคุสิดีไดอะแกรมนี้โหฉิไปแล้วบ่นี่รู้กัมมสะกะละกัมมสะรูปะกะละบะกัมสะยุติเยผ่ซี้บုံโหตบอปอกผู้ล่วยๆนี้เนี่ยตบอปอกอย่างลูก9 plus i บ่สักขุเนาะอารมณ์10ขุဖြစ်ตัวเออพ่อนี่รู้ပြောနေတယ်မျက်စိမျက်စိเนี่ยပြောနေတာဟာ9 plus i ပဲ तू อ่ะเออပဲပြောတာ तू အဲ့ဒီแท้မယ်ဒီ61 i လေးတစ်ခုတည်းကိုပဲสักขุปตาระยุคလို့ခေါ်တာจันเนี่ย9ခုကိုမခေါ်အချံရံလို့ပဲသူပြောတယ်အဲ့ဒီကိုးခုမရှိပဲနဲ့ဒါလေးကမရှိနိုင်ဘူးဒါလေးကမရှိနိုင်ဟုတ်တယ်လေသဘာဝတရားဆိုတာတခုတည်းယက်တိနိုင်စွာမရှိဘူးမျက်စိရဲ့အကြည်ကလေးသည်ခေါဏကပြောတဲ့အဝိနေဘောကရရှိခုရဲ့ဇီဝိတရဲ့အဲ့ဒီကိုးခုပေါ်မှာပေါင်းထားပြီးတော့မှသူကယက်တိနိုင်စွာရှိတယ်ကိုးခုအဲ့တော့မျက်စိနဲ့ပြောနေတဲ့ဒီရုပ်တွေထဲမှာဒီ9ခု10ခုဟာအများအားရှိနေတယ်လို့ဆိုလို့ရတယ်။ဟော။ဇီဝိတအဝိနေဘောကရုပ်10ခုရဲ့ဇီဝိတရဲ့စက္ခုပတာရရဲ့ပေါင်းလိုက်တော့10ခု။အဲ့ဒီ10ခုကကလပတစ်ခုပဲ။ရုပ်ရူပဂရုတစ်ခုပဲ။ဂရုတစ်ခုပဲ။အဲ့တော့အကြည်တက်ကလေးဟာဒီ9ခုနဲ့တွဲဖက်နေမှာသူရက်တည်နိုင်စွမ်းရှိတယ်။အဲ့ဒါကိုပြောတာမြတ်စွာဘုရားကလေမဟာဗုဒ္ဓဥပါဒာရူပနာမဟာဗုဒ္ဓေကဥပါဒာယုတ်တွေကိုထောက်ကူပြုတယ်လို့ဒီလိုဆိုတာ။အဲ့တော့နောက်ထီးတဲ့ဆက်ပြီးတော့ဘုန်းကြီးတို့လေ့လာမယ်ဆိုလို့ရှိရင်ဝိတ္တုတိမကခန္ဓာနေရိတမှာတော်တော်ရှင်းရှင်းလေးပြောထားတာရှိတယ်ပေါ့နော်။ဒီမျက်စိဆိုတဲ့နေရာလေးပါအဲ့ဒီအကြည့်တက်ကလေးကိုတဲ့စတုဟိဓာတုဟိကတုပကာရံဓာကြီးလေးပါကထောက်ကူပြုတ်ထားတယ်ဒီအကြည့်တက်လေးရှိနေဖို့ရတဲ့ဓာကြီးလေးပါမရှိရင်ဒီအကြည့်တက်လေးမရှိနိုင်တော့အကြည့်တက်ကလေးကရုပ်တစ်ခုဓာကြီးလေးပါကရုပ်တစ်ခုသူ့ function နဲ့သူမတူသည့်အတွက်ကြောင့်สตุหิธาตุหิกตุปกาละฐัจจิ4บาก็ท่องกุปุฏฐาบิอุทุสิทธะอาหาริหิอุทุဆိုတဲ့เตโซ temperature လူရဲ့စိတ်တဏ္ဍမဖြစ်တဲ့စိတ်စားထားတဲ့အစာအာဟာရဓာတ်တွေကနေပြီးတော့ឧបထံပိယမာနောឧបထံပိယမာနံထောက်ပံ့ပေးထားတာတဲ့ဟုတ်တယ်ဒီအခြေတန်လေးဟာဥဒုကလည်းထောက်ပံ့ပေးမှကြာရှည်စွာရတည်နိုင်မယ်စိတ်ကလည်းထောက်ပံ့ပေးရတယ်အာဟာရလည်းထောက်ပံ့ပေးထားတယ်သူတို့ဒီအကြည်တက်ကလေးကိုထောက်ပံ့ပေးတာအာယုနာပရိပါလိယမန္တန်ခုဇီဝိတဆိုတဲ့ယောက်ကနေသူ့ကိုထိမ့်သိမ့်ထားတာဒီအကြည်တက်လေးပျက်စီးမသွားအောင်ပြက်သွားရင်သူ့တက်တန်းရာသူကကုံဆုံးမှာပဲကုံဆုံးပြီးပြန်ပေါ်လာတဲ့အခါဒီ quality လေးပြက်မသွားအောင်တော့ဇီဝိတကနေပြန်ထဲနေတာသူကစောင့်ရှောက်ပေးနေတာဝဏ္ဏခန္ဓာရတာတိဟိပရိဝုတံအဲဒီမှာအစင်းရှိတယ်အနံ့ရှိတယ်အရတာဆိုတာတွေကနေချမ်းရမ်းထားတယ်ပမာဏတော့အတိုင်းတာမေရှာမင်အဖြစ်ဥကာတိရမတ္တံမန်းအုပ်ခေါင်းပမာဏကန်ရှိတယ်ဒီလိုဆိုလိုတာနော်သကုပတ္တရယုတ်လေးကိုအဲဒီဝိတ္တိမဲ့มาจ้ะတော့ပို့ပြီးတော့ရှင်းရှင်းလေးထပ်ပြီးတော့ရှင်းပြတယ်ပေါ့ဒီ10ခုကိုသူရှင်းသွားတာပဲဒါဥပမာမဲ့ဓာတ်ကိုဟိုဒီမျက်စိလေးကိုယ့်ရဲ့တဏ္ဍာမရှိတဲ့မျက်စိလေးတစ်လုံးကိုသူကရှင်းပြတာဒီရုပ်10ခုအပေါင်းဆိုတာကိုเนาะ9 plus i ကိုပြောတာ9 plus i ကိုပြောတာအဲ့ဒါကိုတတံဘာရ10ခုလို့ခေါ်တယ်ပတာဒသက္ခုဆိုတာအဲ့ထက်က
อจิตาเกลี้ยตะคู่เด้อโอ้ขอเลยยกตะคู่เลยตลอดไอ้อจิตาเลี้ยตะคู่ที่ตุบะตุรีเมนไม่ลงไหนมุตุบะตุไม่ตีไหนมุยัดตีไหนซะไม่ใช่หูตุหาจั่นแน่ยกโกမျိုးเนี่ยมาหมี่ปุ๊บพี่แล้วตุยัดตีไหนเนี่ยไอ้นั่นโยยัดตีพี่แล้ว9คู่10คู่อภเสีลูกดูแล้วပြောတာไอ้นี่มาดิမျက်စိဆိုတဲ့อจิตาเกลี้ยဖြစ်ပုံကိုသူရှင်းပြထားတာတော့အရာစကားနဲ့နားလည်အောင်လို့သတ္တံပါရစခုနောလူတွေခေါ်နေကြတဲ့မျက်လုံးเนาะအထောက်အကူပစ္စည်းတွေပါတဲ့မျက်လုံးအလုံးစုထားတဲ့မျက်လုံးလို့ခေါ်တဲ့အရာကြီးเนาะဒီအသားဆိုင်ကြီးပါမျက်လုံးလို့လူတွေပြောနေတဲ့အထက်မှာသေတ္တမန္တလပရိခိတ္တတာအဖြူဝိုင်းကလေးရဲ့အဖြူဝိုင်းကလေးနဲ့ယံထားတယ်အဖြူဝိုင်းလေးပတ်ထားတယ်ကိုမျက်လုံးကိုပြန်ကြည့်အဖြူဝိုင်းလေးပတ်ထားတယ်ကန္နမန္တလတမစ်စီဒါကတော့ဟိုအစာသားတွေကရေးတဲ့စာဆိုတော့ကန္နမန္တလလို့ပဲရေးမှာဟိုကလူတွေနဲ့ဆိုနီလမန္တလလို့ရေးရင်မှာ blue eye တမားတွေကြတော့เนาะဒါအစာတိုက်ကရေးတာဆိုတော့မျက်နဲ့ဝန်းလို့ပဲခေါ်တယ်ဟိုကကြတော့မျက်ပြန်ဝန်းလို့ပြောမှာပဲဒါမျက်နဲ့ဝန်းမျက်နဲ့ဝန်းရဲ့အလဲဘဟုမှာတဲ့အဘိမုခိထိတာနာသူတဲ့တဲ့မှာတည်ရှိတဲ့တရီရတန်ထာနုပတိပရိသေပုံတံလေးပေါ်လာတဲ့အရမှာတဲ့ဟောသကုပတာရဘယ်နဲ့ရမှာရှိတယ်ဆိုတာကိုဒီဝိသုဒ္ဓိမတ်မှာအတိကျသူကဟိုရှင်းပြတဲ့စကားဒါလေးကိုဒီနေရာမှာဗௌဒ္ဓအဖြစ်မှတ်သားဖို့တတ္တတုပိစုပတလေတုအာသိတတေလံပိစုပတလာနိဝိယဝါကွမ်းဆိုင်လေးတွေဝါကွမ်းပြားလေးတွေဝါကွမ်းဆိုင်လေးတွေခုနှစ်ခုထပ်ထားတဲ့ဝါကွမ်းဆိုင်လေးတွေမှာလောင်းထဲလိုက်တဲ့စီလေးဟာတဲ့ဝါကွမ်းဆိုင်ခုနှစ်လွာကိုစိတ်ဝင်သွားတယ်လို့ပဲတဲ့တတ္တအခိပတလာနိဖြာပိတဝါမျက်လွာခုနှစ်ထပ် 7 layer လို့ခေါ်တယ်เนาะမျက်လွာခုနှစ်ထပ်ကိုပြန့်နှံ့ပြီးတော့ဒီအကြည်တက်လေးကမျက်လုံးခုနှစ်ထပ်လုံးပြန့်နှံ့နေတယ်လို့ဒီလိုဆိုတာပေါ့အကြည်တက်သဘောလေးကပြန့်နှံ့နေတယ်အဲ့ဒီပြန့်နှံ့ပြီးတော့တဲ့ဒီမျက်လုံးခုနှစ်ထပ်ကိုပြန့်နှံ့ပြီးတည်ရှိတယ်အဲ့ဒီမှာဓာရဏနာပနမန္တနဘီစနကိစ္ဆာဟိစတုဟိဓာတိဟိခတ္တယကုမာရောဝိယတဲ့ဘယင်းရဲ့သားတော်လေးကိုနော်အပြုစုအယူရအထိန်တော်၄ယောက်ကားတဲ့တယောက်ကခြီးတယ်တယောက်ကရေချိုးပေးတယ်တယောက်ကနတ်သားတွေလိမ့်ချေပေးတယ်တယောက်ကရက်လေခတ်ပေးတယ်ဘင်းရဲ့သားတော်လေးကိုအဲ့ဒါလိုပွေ့ချီထားပေးခြင်းနော်ရေချိုးပေးခြင်းနတ်သားလိမ့်ချံပေးခြင်းရက်လေခတ်ခြင်းဆိုတော့အလုတ်ကိစ္စကိုလုပ်နေတဲ့အထိန်အယ၄ယောက်လိုပဲတဲ့၄ယောက်လိုပဲဒီမျက်စိအကြည်တန်လေးကိုတန္တရဏဆောင်းထားခြင်းဗန္ဒနာဖွဲ့စည်းပေးထားခြင်းပြိပါစနာရင့်မာစေခြင်းသမှုဒီရဏတွန်းကန်လှုပ်ရှားပေးထားခြင်းဆိုတဲ့အဲ့ဒီကိစ္စ၄မျိုးနဲ့ဓာတ်၄ပါးကအထောက်အကူပြုထားပါတယ်ဆိုအဲ့တော့ဒီဆိုလိုတာကဒီအကြည့်ထက်ကလေးကိုအကြည့်ထက်ကလေးကိုပထဝီဓာတ်ကပထဝီဓာတ်ကသူကဟိုတီယာအဖြစ်ฉีท่าได้บ่ปฐวีฎักก็ลูโลပြောရင်ฉีป่วยท่าป่วยท่าปฐวีปฎัตปอมมาตีนี่ลูปฐวีฎักก็ส่องไปท่าเอริส่องไปท่าได้ที่ญัสสิอจีกะเล้ก็อาบอฎักก็ผ่แสไปท่าได้สุสีไปท่าได้ผ่แสไปเด้เตโซฎักก็ยึดมาลาสิเด้วายอฎักก็ต้นกันไปปုံตระไม่เป็ดออกลุบไปท่าได้สรฮ้อဓာတ်ကြီးလေးပါးကအထောက်အကူပြုတယ်လို့ဒီလိုဆိုတာဒီဟာလေးဒီပုံစံလေးဖြစ်မသွားအောင်ဓာတ်ကြီးလေးပါးကအထောက်အကူပြုပြီးတော့ဥတုတို့စိတ်တို့အာဟာရတို့ကဒီထောက်ပံ့ကူညီထားပြီးဇီဝိတဆိုတဲ့ယုတ်ကစောင့်ထိန်ပေးထားတယ်စောင့်ထိန်ပေးအဲ့တော့ဓာတ်လေးမှာဒီလိုစောင့်ထိန်ပေးတယ်မှသူ့ရဲ့သူ့မှာရှိနေတဲ့ဝဏအစင်ခန္ဓာအနတ်ရတ္တဆိုတဲ့အရသာ
โอซาสุเอซีนิดีเนี่ยปาวเวนีบีโรตั้งอกองประมาณน้ำยาพิเศษดีเมสิจีลีหามีนติสิซาติปอบุยาด้วยดียามียาเยตบอกุตัวพิปโอสีบาเรลุเท่ากูพิวนีบาเรลุสุระแล้วตุระกูเรท่ากูรำมองตัวยูนิตีเวตัวเนาะยูนิตอันนี้เนี่ยอะไรแกจะซาติคุยจีไรลุสิบามาลุลุไม่ยาเราปีตัวยี่สิบคู่เนี่ยเทิงเทิงทาร์ฮัลโหลที่ลูกเยอะแล้วแต่เจ้ามุลุกลาบะสุสีสระลิวพอยู่ด้วยเลยตบ่าวอาบเจน่าเลวอย่าด้วยที่หาบุษย์เชื่อจาระป๋อไอ้ร้อชีวิตอะไรเออกู้กู้ป๋อที่มาแต่งกรรมกู้สระพยาธาระชีวิตนวากะนะสิคู่เนี่ยอันนั้นเนี่ยชีวิตเนี่ยป้องทาระกู้เอริกู้กู้กู้เรามาเมื่อสิที่เมื่อสิจีเล่เท่าไรลูกเชนสักคู่ปตาระสักกะละตะคู่ยาตัวไหมสักคู่ทัตตะกะละลูกขอเลยปาลีลูกขอเองสักคู่ทัตตะกะสักคู่ดีกาทาบีพุทธสีเรยุสเสกุเยอบางลูกดูดูเบียร์ทัตตะกะสุราเสกุสุเอริเสกุเลวทัศุลูกดาดักลาสีตะคู่ลูกดูดูเบียร์เราพูดยูดูดูเยမျက်လုံးဆိုတာကိုလေးလာကြည့်လိုက်တာနဲ့ဒီမျက်လုံးရဲ့စကုပတာရဆိုတာဒီအကြည်တလေးခေါ်တာဒီအကြည်တလေးဟာပထဝီပေါ်မှာမှီးနေတယ်အာဘောရဲ့ဖွဲ့စည်းမှုခံထားရတယ်တေဇောရဲ့ရင့်မာမှုကိုသူဟာရထားတယ်ဝါယောရဲ့တွန့်ကန်ထားမှုကိုလည်းသူရထားတယ်ဒါကြောင့်မလို့သူဟာပြန့်ပြီးတော့ပုံတရံပြတ်သွားတာမဖြစ်ရဘူးပေါ့ဒီလိုဖြစ်နေတယ်အဲ့ဒီမှာဒီအစင်းဆိုတာလည်းရှိတယ်อันนั้นสระละရှိတယ်အရသာสระละရှိတယ်ဩဇာสระละရှိတယ်ဆိုဟောဒီထဲမှာသူ့ကိုထိမ့်သိမ့်ဆောက်ရှောက်နေတဲ့ဇီဝိတာဆိုတဲ့အသက်สระလေးလည်းရှိတယ်လို့ဟောဒီလိုသဘောပေါက်ပြီးတော့နားလည်ရတာပေါ့เนาะအဲ့ဒါလို့ကြည့်လိုက်တဲ့အခါကျတော့ကြည့်နံပါတ်1ကကာမစကလ6စီးဆိုတာဇီဝိတာနဲ့တင်အခြေခံဖွဲ့စည်းတာကတခုအဲ့ဒါကိုဇီဝိတာနဝကကလလို့ခေါ်တယ်ตัวสักคู่ฤาริมาปาได้อูตะชาเนียฤาริมาဆိုရင် तू อ่ะชีวิตนวกะกู้กูเด้เดมั้ยไอ้นี่กู้กูฉิปุบิ๊ดออกคาจารอสักคู่แท้ไล่ลงရှင်สักคู่ตะตะกะนายောက်ตัวได้คาตอดะตะตะกะนักข้องยောက်ตัวได้คาขานะตะตะกะเลียยောက်ตัวได้คาชีวาตะตะกะตะโกลงมาฉิได้คากายะตะตะกะลูกฮ้อดิลูဒီဖွက်စည်းထားမှုတွေတွေ့ရမယ်။နောက်တစ်ခါအမျိုးသမီးတွေရဲ့တန်တမ်းမှာရှိတဲ့ femininity ဆိုတဲ့ quality ကလည်းပဲအခုလိုပဲ၉ခုနဲ့တွဲပြီးတော့သူတည်ရှိတာ။နောက်ဆိုရင်သူမတည်နိုင်ဘူး။ femininity ဆိုတဲ့အဋ္ဌိဘာဝရောက်ဟာလဲ၉ခုနဲ့ပေါင်းထားတာ9 plus ပဲသူကလဲ။9 plus နဲ့ပေါင်းထားတော့သူကလဲ10ခုပဲ။အဋ္ဌိဘာဝတသက်က။နောက်မေးတွေရဲ့တန်တမ်းမှာရှိတဲ့masculinity ကလည်း9 plus ပဲသူကလည်း9ခုနဲ့ပဲတည်ရှိ10ခုနဲ့ပဲတည်ရှိဖွဲ့စည်းထားတယ်နောက်ဆုံးဝတ္ထုတသက်ကကလဆိုဟရိယဝတ္ထုယုတ်လीအဲ့ဒီဟရိယဝတ္ထုကလည်းဒီ quality 9 plus ဝတ္ထုပဲသူကလည်း9 plus base ပဲအဲ့တော့ပေါင်းလိုက်တဲ့အခါကျတော့သကုသောတာကနာစီဝကာယက5ခုအဋ္ဌိဘာဝပုံမှန်ဝဝတ္ထုတို့က6ခုရဲ့သူတို့မပါတဲ့ဇီဝိတနဲ့တတ္တကတစ်ခုနဲ့ဆိုတော့ဒါကိုပြောတာကမ္မစကလ6စီဆိုတာနော်ကမ္မစကလ6စီအဘိဓမ္မထသင်္ခါကျမ်းကိုသင်လို့ရှိရင်လည်းကမ္မစကလ6စီဆိုတာဒီလိုပဲဒီလိုပဲတယုတ်ကိုရေတွက်တတ်အောင်ကြည့်ရလားသကုတတ္တကကလသောတာတတ္တကကလဃာနတတ္တကကလဇီဝတတ္တကကလကာယတတ္တကကလအဋ္ဌိဘာဝတတ္တကကလပုံဘာဝတတ္တကကလဝတ္ထုတသက္ကလစီဝိတနဝကကလလို့ဒီလိုပဲသင်ရတာပေါ့เนาะအဲ့တော့ခုဒီတဘာဝဟာဒီလိုတည်ရှိနေတယ်လို့ဒါကိုဘုန်းကြီးတို့သဘောပေါက်တာပေါ့အဲ့ဒီမှာစကုတသက္ကလမှာပါဝင်တဲ့ယုတ်တိဟာကံ့ညောင်ဖြစ်တဲ့ယုတ်တိပဲဒီလိုဆိုလို့ရပေါ့เนาะကံ့ညောင်ဖြစ်တဲ့ယုတ်ကံ့ညောင်ကကံအထုတ်လုပ်လိုက်ရင်ထိမ့်သိမ့်ဆောက်ရှောက်တာဘယ်သူတုံးဆိုဥဒုတို့စိတ်တို့အာဟာရတို့ကထိမ့်သိမ့်ဆောက်ရှောက်သွားတာပဲ
ทีลูกก็รู้ห้องเกล้าลูกเบี้ยจะสิเลยแต่ว่าว่าโอ้จีบมิวสิลีตะคูมีอีเดชาบีรอไซไลเดคามาทีมิวสิลีอารมณ์ยังยังเลยมิวสิลีอามีเส้นอันยองทรัพย์ปีนปุ๊บตัวทีเส้นเลี้ยปุ๊บตัวมิสิโรจายเอ็ดาบารอนสุเฮอามีเย่เป็นสิลีดาลีเวจายเอ็ดอาศัยมิสิโรยัดตัวตู้เล่าถ้าปีตัวให้ดูดาบีตู้มิสิโรเรียนเอาประตูการเนี่ยเสพีสาวชาวตรงส่วนมีเนี่ยเยื่อที่อับูโรที่เล่นโนสวาริบอลีเยซีเยซีอันนี้เสพีโรทิ้งตัวละเป็นยี่ปีเสพีโรดีรีป่วยนี่ดีรีเพียงตัวเยซีเยซีอันทิ้งตัวละมวยพ่อไปเรื่องมิวสิอันไม่ใช่หรอกไอ้เจ้าตุลงงานปีตัวให้ตัวตุลงงานปีท้าเกิดอะไรเอร่าลูกเอ๋ที่มาเลยเว้ตุลงงานเด็กคู่ตัวสาดเต็มเป็ดอะไรหายสั่นเลยปีโรกูดูโรอาหารโรดีลูกวันนี้ตัวละการงานมวยพ่อไปไล่ลูกเสดีเจเนอุดูอาราเรียเซเลบิโรเทนิสสัชตวาเรมีเก่งงานมวยพ่อไปมีเก่งงานมาชิโรบุสลูกเสงเจเนสุริมิโอเรียนี่สัชเทนตวาบิโรลุลามยาองสัชปีเดตวาเวทีลูกสลูราปอนะแต่การยอมเสดยกโกมิโอแต่อัลเวรกุติยาองโนพอยู่ที่ปงสันเนมาตาบุปแต่กระนั้นเลือดคือลบยาเกเอริยาณีวิโรจันนาริโกอติสิทธิ์มาเปียวรอดาดิสิกุติเป็นเลยอุรุจอมพิจารณาเลสิเดเนาะอาหาระจอมพิจารณาเลสิเดสิทธิ์จอมพิจารณาเลสิเดเอริยาณีเป็นมาตะคุสีตะคุสีปูราลีริปาลาตัดเดคนะตัฏฐะจาระคาจารอสิกุเรมาตูกะ8 plus ซองบ่เอร่าจาระโกกุผิดเด้อตัฏฐายุทธอุรุมาแล้วเว้ยอ๋อ6ขุเพียงโกกุจันเนี่ยหาริยะเหรออฉีณีฤทธิ์เนี่ยแท้ปองน่ะเดปอปอปาปาရှိတယ်เอขณะกูอ่ะเปาะๆๆရှိတယ်တော့ซ้วนซ้อมနိုင်မှုရှိတယ်တော့ healthy body ပဲဒါတွေอ่ะတော့เนาะ healthy body ကိုဆွလို့တာอฉีณีတရက်ကိုပြောတာဒါတွေอ่ะတကယ်နားလဲရမှာဒီ indivisible unit ကိုနားလည်ဖို့ရေခုကမ္မဇကလကိုကူနဲ့ဇာနာဖွဲ့စည်းထားဖို့နားလည်ဖို့ပို့ပြီးတော့ဒါအရေးကြီးတယ်ခွန်ကြီးတို့ရဲ့ဘဝမှာဒီရုပ်နဲ့ပတ်သက်ပြီးတော့ခုလူဖွဲ့စည်းပြီးတော့တည်ရှိနေတယ်ဒါကရုပ်တည်ရဲ့ group like ဖြစ်ပုံကိုအကြောင်းနဲ့ဆက်သွယ်ပြီးတော့ပြတာနော်အဲ့ဒါကြောင့်မို့ခုနအဝိနေဘောရှိခုကံစိတ်ဥဒုအာဟာရအကြောင်း၄မျိုးတွင်တစ်မျိုးမျိုးချောင်းဖြစ်နိုင်၏လို့ရှင်းနာမှာရေးပြတာအဲ့ဒီရှိခုသည်စေတဇဥဒုဇအာဟာရဇဒါတွေကြောင့်ဖြစ်နိုင်တယ်အဲ့တော့ယုတ်တိတ္တိဟာလူတွေရဲ့တဏ္ဍာတရဝရဲ့တဏ္ဍာမှာစင်ဆက်မပြတ်တိုးပွားပြီးတော့ပဲဖြစ်နေတယ်ဆိုင်ရဆိုင်ရအကြောင်းတရားတွေကြောင့်တိုးတက်ပြီးတော့ဖြစ်လာနိုင်တယ်ဒါကရူပကလာပနဲ့ပတ်သက်ပြီးတော့ဒီ perspective အနေနဲ့ရှင်းပြတာ apply လုပ်ပြီးတော့ရှင်းပြတာဒါယုတ်တရားတွေနဲ့ပတ်သက်ပြီးကြည့်တဲ့အသေးစိတ်သိဖို့ခြားတော့ခဏဟိုပြိတ္တမထသင်္ဃာကျမ်းမှာဆိုထားတာဒီတဲ့ပို့ပြီးတော့ပြည့်ပြည့်စုံစုံတစ်ခုစီတစ်ခုစီအဲ့ဒီတရုပ်တွေကိုတော့ဘုံဘုံကမတင်တော့ပါဘူးနော်ဒီဟာသိဖို့ရပို့ပြီးတော့အရေးကြီးပါတယ်လို့ဒီဟာပြပြီးတော့ဟိုကြတော့ကလ20တစည်းဆိုတာထုတ်ပြထားတာရှိတယ်ပေါ့နော်ကမ္မဇကလကတော့ဒါအကုန်ပါပဲစိတ်ဒဇတို့ဥဒုဇတို့အာဟာရဇတို့တော့အကုန်မပြောတော့ဘူးအဲ့အဓိကကတော့ရှစ်ခုနဲ့ဖွဲ့စည်းထားတယ်။အတန်ကတော့ပစ္စုပန်အကြောင်းတစ်ခုနဲ့ပေါင်းမှအတန်ကထွက်တယ်။ဒီထဲမှာပါဝင်ပြီးတော့အခြေခံနေနဲ့ရှိနေတာမဟုတ်ဘူး။အကြောင်းတစ်ခုကြောင့်ဖြစ်ပေါ်လာတဲ့အရာသာဖြစ်တယ်လို့။ဒါကြောင့်မို့သူ့ကိုထည့်သွင်းပြီးတော့ဖွဲ့စည်းထားတာမရှိဘူးပေါ့နော်။ကဲနောက်တစ်ခုကရူပတန္တတိဆိုတာလေးကိုနောက်စာမျက်နှာကိုကူးပြီးတော့ကြည့်အောင်တန္တတိဆိုတာဆက်လက်ဖြစ်ပေါ်နေမှုကိုပြောတာဆက်လက်ဖြစ်ပေါ်နေမှုတန္တတိဆိုတာဖြစ်စဉ်ကြီးတစ်ခုပြောတာရုပ်တို့ရဲ့ဖြစ်စဉ်သူကကမောက်ကမဖြစ်ခြင်းတို့ဖြစ်တာမဟုတ်ဘူးသူဖြစ်စဉ်ကလေးနဲ့သူသွားတာဘယ်ရာပဲဖြစ်ဖြစ် orderly ပေါ့နော်စနစ်တကျသွားတယ်သူကဖြစ်စဉ်ကြီးတစ်ခုက
เบยาเวผิดๆที่ process ว่าရှိတာပါ process ว่าရှိတယ်ဘုန်းကြီးတို့တတိပဌာလို့ process ကရှိတယ်မျိုးစိလေးကိုဒီမြေကြီးပေါ်ချဆိုင်လိုက်တာတပတ်လောက်ကြာတဲ့အခါကျတော့အမြင့်ဆင်းလာတယ်ဆိုတဲ့နေရာမှာဘုံတိုင်းဆင်းလာတာမဟုတ်ဘူး process ရှိတယ်ကိုမျက်စိကမမြင်လို့တာဘူးအဲကျန်းကျန်းပမာလေးလာစူးစမ်းကြတဲ့စောင့်ကြည့်တဲ့နိုင်ငံသားသားတွေဒီမှာတည်တည်ချာချာရိုက်ထားမယ်ဆိုရင်မျိုးစိတ်လေးဒီနေ့ချလိုက်တယ်နှစ်ဖြင့်ကပြောင်းလဲမှုလေးကိုသိမယ်တပည့်ခါရဲ့ပြောင်းလဲမှုလေးကိုသိလာပဲဖနွဲခါရဲ့ပြောင်းလဲမှုဒီလိုနောက်ဆုံး9ရက်မြောက်တဲ့အမြင့်ထွက်လာတဲ့ပြောင်းလဲမှုထီအောင်တို့စောင့်ကြည့်နေမယ်ဆိုရင်ဒါလေးရဲ့လှုပ်ရှားလာမှုလေးကထင်ရှားတယ်ပေါ့ပန်းပွင့်လေးတွေပါလေးတွေရိုက်ပြထားတာရှိတယ်လေဒီနေ့အဖူးနောက်ရက်ကျတော့အဖူးလေးနည်းနည်းကြီးလာတယ်နောက်ရက်ကျတော့တဖြည်းဖြည်းပွင့်လာတယ်ဆိုလှုပ်ရှားမှုလေးတွေဟာတရက်နဲ့တရက်မတူဒါတွေဟာ process လို့ခေါ်တာပဲသူက process အဲ့ဒီ process ရှိတယ်လို့ပဲရုပ်တွေဟာလည်းပဲသူ process နဲ့သူသွားနေတာချက်ချင်းဝုန်းတိုင်းဖြစ်တာမဟုတ်ဘူးအဲ့ဒါလို့ပဲဒီ process ကိုဘုန်းကြီးတို့တွေမှတ်သားကြရတယ်ပေါ့ဒီတက်ရှိပဲဖြစ်စေတက်မဲ့ပဲဖြစ်စေဖြစ်စဉ်လေးတစ်ခုနဲ့သွားနေတယ်အဲ့တော့ရူပတန္တတိဆိုတာရုပ်တို့ရဲ့ဖြစ်စဉ်material process ပေါ့ရုပ်တို့ရဲ့ဖြစ်စဉ်အဲ့ဒီမှာအကြောင်းအကျိုးဖော်ပြထားတာလေးကိုအတူတူလေးကြည့်ဖို့ကကံစိတ်ဥဒ္ဒအာဟာရအကြောင်းလေးမျိုးတို့တွင်တစ်မျိုးမျိုးကြောင့်ဖြစ်သောရုပ်တို့သည်တဘဝအတွင်းဖော်ပြပါဖြစ်စဉ်အတိုင်းဖြစ်ကြ၏ဘဝတစ်ခုစတာနဲ့တပြိုင်နက်သူ့ဘဝကိုယ်ဘဝဘသူ့ဘဝပဲဖြစ်ဖြစ်ဘဝတွေမှာစလာပြီဆိုရင်သူဖြစ်စဉ်တခုနဲ့လူဆိုရင်လူသားတို့ရဲ့ဖြစ်စဉ်နတ်ဆိုရင်နတ်တို့ရဲ့ဖြစ်စဉ်ပြမာဆိုရင်ပြမာတို့ရဲ့ဖြစ်စဉ်ပေါ့တရိษံဆိုရင်တရိษံတို့ရဲ့ဖြစ်စဉ်တူညီမှုရှိလားဆိုမရှိဘူးဘာလို့လဲတော့ဆိုရင်မွေးဖွားလာပုံချင်းအမတူမွေးဖွားပုံမွေးဖွားနေ့ကိုယောနိ၄မျိုးဆိုပြီးတော့ဖော်ပြတယ် The way of birth ပေါ့ဒါမွေးပုံကအမျိုးမျိုးရှိတယ်ပေါ့တရဝါရီမွေးဖွားလာပုံကိုခြုံငုံပြီးတော့ပြောတဲ့အခါမှာသူကနံပါတ်1ပြောမယ်ဆိုရင်အန္တဇဆိုတဲ့အန္တဆိုတာနာကြီးနဲ့ဒိုင်းအောင်နဲ့ရေးတဲ့အန္တအန္တဆိုတာကျုပ်ဦးငှက်ဦးဥကိုပြောတာဇဆိုတာပေါက်ဖွားခြင်းအဥကနေပေါက်ဖွားခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့ကြက်တွေငှက်တွေကြီးလိုက်မယ်ဆိုလို့ရှိရင်မိခင်ဝမ်းထဲကပထမထွက်လာတာအဥလေးပဲအဲ့ဒီအုပ်လေးကိုမှမိခင်ကအပူပေးတဲ့အခါမှာတဖြည်းဖြည်းအတွင်းထဲကသရေသားလေးကရင့်ကျက်လာပြီးတော့နောက်ဆုံးမှာတရံလေးရုပ်ပုံလေးပေါ်လာတဲ့အနေအထားထိအောင်အဲ့ဒီတရဝမျိုးကြတော့အန္တဇလို့ခေါ်တယ်ဥကနေပြီးတော့ပေါက်ဖွားရတယ်ပေါ့တော့မိခင်ကဝမ်းထဲမှာလွယ်မထားဘူးပြင်ဘက်ကိုအရင်ထုတ်လိုက်တယ်ထုတ်ထားပြီးတော့ရင့်ကျက်အောင်သူကလှုပ်ပေးတယ်လှုပ်ပေးပြီးတော့အချိန်စီလာလို့ရှင်ဥရေကနေပေါက်လာတဲ့တရဝမျိုးကိုအန္တဇလို့ခေါ်တယ်။နောက်တစ်ခါလူတွေတို့နော်ဒီပြင်အိုင်ကမွေးဖွားတဲ့ခြေလေးချောင်းရှိတဲ့တရဝတွေတို့ပေါ့အဲ့ဒီမှာလူသားတွေမွေးဖွားအောင်ပုံကတော့မိခင်ရဲ့သားအိမ်ထဲမှာတီးပြီးတော့မွေးဖွားတာကြတော့ဇလဘူးဇာလို့ခေါ်တယ်။ဇလဘူးဇာဘာတချိုင်နဲ့ဇလဘူးဆလာဘူးဆိုတဲ့ပါအိမ်ကနေပြီးတော့ဖြစ်ပေါ်လာတဲ့အဲ့ဒါလေလူသားတွေမွေးဖွားတဲ့ဒီကလလရေကြီးကနေပြီးတဖြည်းဖြည်းဖြစ်စဉ်ရင့်ကျက်လာပြီးနောက်ဆုံးဝမ်းထဲမှာကိုလလွယ်ပြီးတဲ့အခါကျတော့မွေးဖွားလာတယ်ဒီလိုဆိုလို့အဲ့ဒါကျတော့ဆလာဘူးစာလို့ခေါ်တယ်အဲ့တော့အန္တဇနဲ့ဆလာဘူးစာဒီနှစ်ခုကိုဂဗ္ဗတိယကတသိတတဝါမတတဝါတို့ရဲ့ဝမ်းထဲမှာအခြေပြုတာဖြစ်တော့ကြောင်းကပ္ပတိယကဝမ်းကောင်းထဲမှာအောင်းပြီးတော့မှမွေးဖွားလို့ရတဲ့တရားမျိုးတွေလို့ဆိုဟောအန္တဇတရားဥကမွေးဖွားတဲ့တရားမျိုးကတစ်မျိုးမိခင်ရဲ့သားအိမ်ထဲမှာမွေးဖွားတဲ့တရားမျိုးကတစ်မျိုးလို့ဟောနှစ်ခုဖြစ်လာမွေးဖွားဖို့မွေးဖွားနေတကုအန္တဇဆလာဘူးဇာဒီနှစ်ခုကိုပေါင်းပြီးတော့ကပ္ပတိယကလို့လည်းခေါ်တယ်အော်နောက်တစ်ခုကြတော့ပါတော့ဆိုလို့ရှိရင်တန်တေဒ္ဓစတန်တေဒ္ဓဆိုတာ moisture
อันนี้สุดะเอรีอันนี้ดูสุดะดูตุยซาตุยนาตัวมหัศจรรย์คลีเอรีสุดะดูอันนี้ดูถ้าเด็กคู่สวยมีบีโร่พิจารณาตั้งแต่ถ้าสักอันนี้ก็สวยบีโร่บุญพาร์เรตระวามีเรื่องสิ่งเดียวสุรานะเอร่าจารอมีขึ้นเยอุชามุเนี่ยมาสายไปเนี่ยตัวตัวละมีขึ้นเยอุชามุส่วนอันดับสามแบบเช่นมีขึ้นเนี่ยปัตตาภูมิชีวะเนี่ยอันนี้ก็เลยสวยบีโร่ปปวาร์เรตระวามีเรื่องสิ่งเดียวตั้งแต่ถ้าสักนะเอร่าลูดาริตออกมาไปชาชาบ้าบ้าไม่ใช่วุลุสโอ้โหตัวสิดูได้เลยมาที่ปฐุมาเดวีรู้ปักราตาดีปูนารู้สุราปฐุมามามิวสิมาชาวเนี่ยตัวเยตรีฮะชาวเนี่ยมาตัววิโรตรีตีทำอยู่ทุรุชาจาสิเลยบ่ไอ้คุกิลูเรียรู้ยงยมายงมาบอกเลยได้รู้ไอ้ยงน้ำไอ้ยงน้ำตาทับชิดเดสุราทุรุชาจาพิชไนเนสุราสิเลยบ่เนาะเอริมาตรีดีวิโรปปวาลารามิโอชีอันนี้กันนี่ปปวาลาระสุดากันนี่ปปวาลาระเดี๋ยวว่าถ้ากูตั้งแต่เดชะลูกขอเลยแต่พี่พี่จีทวาลาระตัวบาทูรงสิทราบเช็คเรียดว่าอันนี้นี่ปงสันปอลาบิดาตัวคนนั้นลูกกันละลายจีเรียสาลาระมโหคุตุชาตีดีลีพี่ลาบิดาคำว่าจีทวาลาระเอร่าตั้งแต่เดชะเดี๋ยวว่าลูกขอเลยตันเดชะตระวะแล้วเด็กค่ะอปปาติกาเลยอปปาติกาสระอุปปาตาสระว่ากันในปอลาเลยมวยฟ้านี่นั่นเองมวยฟ้าเราว่ากันในปอลาเลยที่ที่มวยฟ้านี่เดียวโอ้ลู่ดีเลยมาเลยกระบะอู่ก็ที่นี่มวยฟ้านี่เนี่ยมวยฟ้าเก็บผู้เลยบ่กระบะอู่ลู่ตาเลยว่ากันในปอลามวยฟ้าไหนเนี่ยบ่ที่ดูเลยนั่นเองกูเก็บเยอะเลยดีเจ็ดดาโคสตีตัศนีเลยพวกนี้มวยพอละนะชิดวิกินตัศนีมาจีอามวยละนะชิดนะแต่เย่อะไรเช่นมวยตัวละนะชิดแต่พี่วิแต่เย่มาจีอามวยละนะชิดที่รู้ว่ายกจูรีอะไรพวกนี้มวยละนะชิดเลยตัวยกจูวิกินอามวยละนะชิดที่รู้ชิดที่รู้ว่าเอร์อปปาติกาสระนัตติภิมาริงเยตุงเยตาริปิฏฐาริตรอมเมญะอปปาติกาบวากันเนี่ยเตยပြီးတော့ဖြစ်သွားတာတဲ့ကုထင်ရှားဖြစ်ပေါ်သွားတာတခါတရံမြတ်တချို့ပြောတတ်ကြဦးတာပေါ့လေဘုန်းကြီးတပါပြန်လွန်တော်မူသွားတဲ့အခါကျတော့မြန်မြန်ကြီးဒီရုတ်တရက်ตีตัวได้อาคามตุกตุอิญบวะเปอาเมนอิญบวะเปอาเมนนี่တော့ตุกตุဒီဖုံးကြီးပဲအောင်မင်းနောက်ကြတော့မှာတဏှာသွားခြင်းနဲ့ဆိုလွှားကနေရောက်သွားတဏှာသွားခြင်းနဲ့ဆိုလွှားကနေရောက်သွားတဲ့အခါကျမှตุกตุပြန်ကြည့်မိတဲ့အခါမှာသူကဆောင်းချောင်းထိုင်ရဲ့ကြီးဖြစ်ပြီးတော့အမွေးကြီးတွေအရှည်ကြီးတွေနဲ့ဖြစ်တယ်ရဲဖြစ်တယ်ဆိုတာပေါ့လားအဲ့ဒါတော့စာရဲတော့မပါဘူးဒီလိုအရက်ပြောတာကြားဘူးတယ်ဖြစ်နိုင်နေတာလေဖြစ်နိုင်ဘူးလို့မရှိဘူးပုရုဇဉ်တတဝါလေးဆိုအကုန်ဖြစ်နိုင်ပုရုဇဉ်ဘုံကြီးဖြစ်ဖြစ်လူဖြစ်ဖြစ်ငေါင်းတဲ့ဘွားရောက်နေနောက်ထင်းထင်းရှားရှားတစ်ခုကတော့ဒီစာရဲမှာမှတ်တမ်းတစ်ခုရှိတာတော့တမဏနာသားလို့သိကြတယ်ပေါ့ဘုံကြီးတစ်ပါးဟာတရားထိုင်နေဆွဲဆွဲမြဲမြဲထိုင်တရားထိုင်ရင်စ조사ရင်ကနေပြီးတော့ဒါပြောမယ်ဆိုလို့ရှင်တော့နှလုံးယောဂါလို့ဟာမျိုးလဲဖြစ်ချင်းဖြစ်မှာပေါ့နော်ဟတ်တဲ့ရသွားတာတို့သို့မဟုတ်တနည်းနည်းနဲ့ယောဂါတစ်ခုရပြီးတော့ယုတ်တရက်သေဆုံးသွားတယ်ယုတ်တရက်သေဆုံးသွားတယ်အဲ့ဒီယုတ်တရက်သေဆုံးသွားတဲ့အခါမှာသူကသူသေမှမသေလာတချို့ကလည်းအိတ်နေရင်သေသွားတာတွေရှိတယ်ဟိုမနှစ်လောက်ကတည်းပဲโอ้มันเนลောက်ก็တော့3 นาที3 นาทีลောက်ก็แท้ๆโอเค2 นาทีลောက်ก็บ่งี้รู้สกายจ้องหน้านี้มา
จองพงศ์ยี่ดีกว่าดีด้วยญาติของก้องไปสกายไปเปลี่ยวไปมันเนี่ยอายุสูงลาบีมาพงศ์ไปเรามาเดบเรียตัวจีเราหมาพี่น้องมูเนี่ยเอ้ยอะไรมาพี่น้องมูเอ้ยอะไรมาพี่น้องมูแล้วแล้วลูเอ้ยเอ้ยอะไรมาพี่บีเราที่ได้ไหมเชื่อไหมพี่ไปดูว่ายุ่งกันมีแต่ยาเรื่องวอร์มเขาหูพ่อสอไอ้นี่เรื่องปงสันลีเนี่ยพี่น้องมูรักสโรลีย้อนกลับไปเรื่องพี่เองเลยยุ่งกันลูกชายไปดูขันซ่าอะไรสิ่งสิ่งมาบ่แต่ช่วยเจอไม่ขันซ่าไปเนี่ยที่ลูกเนี่ยตีตัวอะไรสิแล้วไอ้พวกนี้พี่น้องมูตัวเรื่องสุรามันได้จะมาตีชาละบ่มาลาลูกไอ้ลูกไอ้ยังอันนี้วิโรยูดีตีส่งตัวเรื่องปงกุลเลยสิละไอ้ริมาพยายามเล่นเถิดดงะนาตาดิฉันโดนบ้าแล้วดิลูกเป็นเตี้ยทุกอย่างนี่วิโรเตี้ยนั่นลงตัวยังตัวไอ้ตัวอะไรลูกเทียนเอาเทียนมาบ่ตัวโน้ตอะไรเขาจะรู้ตัวเพราะว่าเด็กคุมาพี่นี่พี่นี่เนาะมีอุดมีดีถึงการว่าดีอัตตานี่เนี่ยสุญญ์ลารามีเนี่ยจ้าไรเด็กบ่สุญญ์เนี่ยอัตตานี่จ้ารอเจ้างูที่เอเดรีลาบีลูกใส่เท่ามาดูเทนนะเจ้ามาไปดูสิเลยพงศ์ยี่ลูกไปเทนนี่เลยเอลูนี่เนาะตุกัดเราที่เกี่ยตุบัวกันน้าบัวมาสาบิวนี่บีตุพิเศษเด็กพงศ์ไม่มาเนี่ยมาตุกัดพิเศษนี่ละอุยเนี่ยมาพิเศษนี่ละแล้วพิเศษนี่ละเช้าเย็นนี่ก็นัดมีรีวารีลาเร่เข้าใจเราตุกัดเจ้ากูเอเดรีลาเร่เทนบีเนาะตุบัวเลี้ยวตุพิมพ์วัวบีเนาะก็ไม่ทันทายนั่นลูกเลยตาเลยเขาสักคนหนึ่งชาบีทายนี่ได้เลยตุบัวพงศ์ยี่บัวลูกไปเทนี่เรื่องไหมเอริจาระมาโอ้ชายันนัดวิริยะมันทองยาเลยข้าจาระมาพงศ์ยี่บัวมันตีเลยลูกสุราชีเลยเอร่าเราตายอุบาลีเรามาตุเนปัตเตดาลีเรกุบาลีตุก็เสียเงียตัวเลยตุบัวพี่องลาบีโรพงศ์ยี่บัวนี่นาตาบัวพี่ลาบีโซสิ่งเนี่ยตัวสิ่งเนี่ยตัวลูกแต่ใครลูกพี่เซนลาบีมีสับยาก็ไม่ละนะที่มาตัวพี่ดาบงยาวนี่ละพับพี่ลูกที่พี่ดาบงอันนี้ตัวลูกผู้เป็นลูกว่าบ้ามเลยลูกสุดาพี่องลาบีโรชอบเลยสิ่งเนี่ยตัวเลยตัวพี่ดาบงลูกเห็นว่าท่าเลยไอ้เรนนับบงพี่ดาบงลูกเห็นว่าท่าบีโรที่พี่ดาบุญยันลูกผู้ที่วิโรบาลูกว่ามันเลี้ยลูกสาวยาสับยาเตียนนาหรอดูเนี่ยตัวเด็กมันพิจารณาเลยพ่อเอริลีคาราลีเนี่ยที่ฮอดาร์เนี่ยตัวดังเลยจะคุ้มชีเลยพ่อเมียเมียพอวัดจะคุ้มอ่ะสุดที่จะจ้าตัวลูกสิกูกูตีมันออกมาตีไล่ทำอยู่ดีชิดอ่ะเด็กพ่อพอวัดจะคุ้มสิโอ้เมียเนี่ยเอร่าจะรอโอปปัตติกาลูกขอเลยพ่อว่ากันเนี่ยพ่อตัวเลยพ่อว่าพ่อว่ากันเนี่ยพ่อตัวเลยพ่อไอ้เราไม่พอผมไม่พอนี่ดีกันไอ้เราลุ้นสิเราไอ้ลุ้นสิเราเชื่อดีเยอะเช่นอะไรแต่คุณเนี่ยคุณมาดูเด็กถ้าจะบอกคุณได้เลยมาด่าบอกว่าการดีการมาซายดูผมเนี่ยตระวาอาเลียวสวาผมได้ผมเนี่ยเลยปฏิยามไหมตระวาเนี่ยเลยปฏิยามปริตรีเสียอุบาคณามาสาบิวย์ละสวาลีโบนีอุบาคณามาอาศัยอยู่เพราะว่าตะคุด้วยสุดที่สิ่งเช่นสุดที่สิ่งมันเปลี่ยนไปแล้วยึดแล้วเช่นสักคนนักมีเอาสิ่งอุบัติขณะที่สิ่งใดอุบัติเป็นขณะใดมาพิเศษจัดดีแต่เรื่องการมาใช้อยู่ดีฮะอุบัติขณะมาเลยสิ่งที่ใช้อยู่ดีอุพิเศษการมาใช้อยู่ดีอุพิเศษเลยที่กันเพ่งกันนะที่กันนะมาเลยพิเศษเลยเพ่งกันนะมาเลยพิเศษเออพิเศษได้มาขนาดไหนขนาดไหนตัวกรรมสายุติดูบ้านเราพิเศษนี่เลยเส้นเส้นแบบพิเศษแต่จะมาลุบหัวเด็กคู่อ่ะกรรมสายุติอ่ะจีทวาจีทวาลาลุขนาดกูอ่ะเลยจีทวาลาเลยลุที่สุดสุดเชื่อดีอ่ะติตัวเราตัวเราเองแต่ตั้งอ่ะสักคนเนี่ยเชื่อพิเศษเลยสักคนเนี่ยเชื่อพิเศษเลยถ้าบอกว่าเด็กคุณมาเทรซี่อุบาคณะกันนี่บีร์อ๋อไอ้สุดที่สิกับพี่นี่ตัวเด็กค่ะสักคนคุณมีเอาเสียอุบาคณะที่เสียได้เนี่ยอุบาคณะที่คณะเป็นคณะอะไรมาพิเศษใจ
ผิดปีกรรมสายุมันน่ะเนี่ยตะคุโปนี่สิทธิ์ตะขณะ18เฉ็ดปี้ได้ชุบเป็ดจ๋าอี18เฉ็ดปี้เป็ดตัวไปนอกซ้องกรรมสายุติสุทธิสิทธิ์เพ็งขณะไหนอปีตะชุบอีตะบวากုံซ้องอีสุทธิสิทธิ์มาอกုံชุบได้กรรมสายุก็ผิดล่ะไอ้ไอ้ที่อย่างตั้วได้เลยสุล่ะตลอดเลยမျက်စိကွယ်သွားရင်တော့ကွယ်တဲ့အချိန်မှာကမ္မစာယုတ်စကုပ္ပတာရယုတ်တော့ကုန်မှာပေါ့เนาะနာကန်သွားရင်လည်းကန်တာကြောင့်ကုန်မှာပဲပျက်စီးမှာပဲအဲ့ဒါလေးကိုဒါယဂရန်လေးလှုပ်ပြထားတာကတော့ပရိသေရိကစပြီးတော့နောက်ဆုံးသုတိယနောက်ပြန်ရေးအတွက်တန်း18ချက်ထိသူတို့ရဲ့တတန်းဟာစိတ်တက်ခဏ18ချက်သာရှိတယ်နောက်ဆုံးကမ္မစာယုတ်ဒီဒါဘဝတစ်ခုကြီးလိုက်မယ်ဆိုရင်အဲ့ဒါလိုမြင်နိုင်ပါတယ်ဒီတဲ့အသေးစိတ်ကိုဆက်လက်လေ့လာဖို့ကြတော့တောင်မြို့ကဏ္ဍယုံဆရာတော်ဘုရားကြီးရေးတဲ့ဝီထိနဲ့သုံးချက်စုဘာသာတရားထဲမှာရုပ်ဝီထိဆိုတာနောက်ပါဇာယားတွေဖော်ပြထားတာရှိတယ်အဲ့ဒီမှာဆက်လက်ပြီးတော့လေ့လာလို့ရပါတယ်နော်ဆက်လက်ပြီးတော့ကြည့်လို့ရတယ်တော့ကမ္မဇယုတ်ဒီဟာတရေစိတ်ရဲ့ဥပခဏကနေစပြီးတော့နေ့စဉ်စက္ကမလတို့တက်ဖြစ်ပွားနေတယ်ဆိုတာကိုသိရှိပြီးဖြစ်သည်များတွေဟာလည်းပဲအချိန်တိုင်းပျက်စီးသွားတယ်လို့ဒီလိုတဘာဝတရားတိုင်းနောက်ထပ်အသည့်အသည့်တွေတိုးနေသည့်အတွက်ကြောင့်မပြက်ဘူးလို့ထင်နေကြတာပြက်နေတယ်အသည့်အသည့်တွေထပ်ပြီးတော့လာနေတယ်နောက်ဆုံးမှာမူလဖြစ်တာတွေတခုမှမရှိဘူးနောက်ထပ်အသည့်ဖြစ်တဲ့ copy တွေသာကျန်တယ်လို့ဒီစိတ်ထဲမှာမှတ်သားနိုင်ယူချပြီးတော့ရုပ်တရားတို့ပုံမှာဖြစ်ပျက်မှုကိုငြင်းငွေ့လာအောင်ရှုမြင်သုံးသပ်နိုင်ကြပါစေ။